YouTube မဟာ channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိုက်တည်တာကိုဖြစ်စေကူယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်သွေးရည်ဥပဒေပုံမှ66ကြောင်းခန့်ငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှ33ခါဝေးရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်သုံးနှစ်ထပ်မပေါ်သောထောင်ဒဏ်နှင့်ငွေဒဏ်သိန်း30နှစ်ရက်လုံးဖြင့်ကျတင်နိုင်ကြောင်းအတိပေးအပ်ပါရခင်ဗျာ
你叫哪里？哎呀，我名字有拉拉木不过，我妈她是有我拉拉，没有我妈带来，我姨妈带来家吧。哼，没哎，好啦，这就对嘛了吧，我拉给姨妈呗。Dikong siapa lagi? Ngah dikong si uang tua sama. Diau mi, mama tay season canda. Dikong mama tua mati jari. Saya lihat awak cakap lagi, no? Di ni alih alih kau lihat lagi ada, nelayan susah lagi. Mesti saya lihat awak cakap lagi awak suami, mama tadi aku call lah. Karena longjaga, macam kena amau pau dulu. Saya lihat awak pendiri lah, mama dah mati. Tu net dua, saya lihat awak piang lah. Jangan saya lihat lagi. Saya lihat lagi lah. Okay, Mama. So, Mama, I'm going to check with you. The local is going to be here. I'm going to check with you. Mama, I'm going to check with you. So, I'm going to check with you. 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 That's all, Mama. Mama, I'm going to check with you. Oh, Sri Yami, saya umat ha, lepas aku pergi jahsi. Tapi mesti macam itu. Mesti macam itu. Ini macam, kenal ni bah, kenal ni mesti macam itu lah. Thank you.
ဒီမဖလာလေးနဲ့ဒီအုတ်ထုတ်ကလေးอ่ะတမိုးတော့မရှိဘူးဒါပေမဲ့မမထားပြင်းလင်းသွားတော့ကမမစိတ်ကြိုက်ပုံလေးကိုဆွဲပြီးမှအက်ခဲအဲ့အတွက်မင်းကဒါလေးကိုတမိုးထားရမယ်နော်ထားမှာဘောမိုင်းဘာပြည့်ဖြစ်စီလေးကိုကျွန်တော်တမိုးထားပြီးတော့မင်းမျက်နှာလုံးနဲ့ကြည့်သိတာမင်းစီကမဆင်းရှင်းဘူးလားကွာအင်ဂျီတွေပဲထည့်လို့ပါလားဗါလေကွန်မြူနီကေးရှင်းနဲ့ခီးသွားမလို့လားဘယ်လိုသွားမှာလဲဟုတ်တယ်ဗါငါမမထားတဲ့ရန်ကုန်လိုက်သွားတော့မှာဗာငါတို့နှစ်ယောက်ကတဲ့ကိုတည်းကမခွဲနိုင်ကြတော့ဘူးကွာငါကွန်မြူနီကိုတော့မှခွင့်တိုင်ပြီးသွားပြီရန်ကုန်ရောက်တော့မှာပဲကွာငါတို့တက်ထက်ဖို့တော့ကိုစီစဉ်တော့မယ်စင်မကောင်းဖြစ်ပါနဲ့ငါကြီးอ่ะဖွဲခွာရဲဆိုတာတော့တဘာဝပဲပေါ့ငါမရှိတော့တဲ့အချိန်မှာမိတီတဲခံမှာနေခဲ့ပေါ့ကွာဒါမှတယောက်တည်းဆိုပြီးတော့မင်းလှုပ်ချင်တာတော့ရှော့မလုပ်နိုင်တော့ဟဲ့ဒီတက်ခံလေးอ่ะငါတို့ညီကိုနှစ်ယောက်အတွက်ကိုပြပေးနေမမေးထားခဲ့တဲ့အမွေနှစ်ကွာအဲ့တော့ဒီတက်ခံကိုမင်းရောင်းတော့မရောင်းပါနဲ့ကွာနော်အေးပါပါအမရောက်ပါဘူးမင်းရဲ့ဖွားကြီးကမင်းကိုလက်ထက်မဆိုတေးစားလို့လားကွာမင်းရလေကွာအဲ့လိုတော့မပြောပါနဲ့ကွာသူကငါ့ကိုလည်းအသက်သိကွာတာမှမဟုတ်တာကွာမမရေရွယ်ပဲဥစ္စာငါလည်းမမထားကိုတိတ်ချစ်တယ်မမထားလည်းငါ့ကိုအရန်ချစ်တယ်အဲ့ဒါကြောင့်ငါ့ကိုလည်းလက်ထက်ဖို့တော့ကိုဆုံးဖြတ်လိုက်တာကွာသူ့လိုတထေးမတစ်ယောက်ကမင်းလိုကုမ္ပဏီဝန်ထမ်းတစ်ယောက်ကိုလက်ထက်မယ်ဆိုတော့တော်တော်အံ့ဩစရာကောင်းနေကွာငါအစကမင်းကိုနဖားချိုးထိုးပြီးတော့ခိုင်းကောင်းလို့အချိုတက်ပြီးတော့တွဲနေလို့ထင်တာဟဲ့မမထားငါ့ကိုတကယ်ချစ်တာကွာအဲ့တော့ငါအတည်ဆုံးပဲအေးဗောလေတကယ်ချစ်တယ်ဆိုတော့လည်းကောင်းပါတယ်ဒါနဲ့ဟိုအဲ့ဒီအဖွားကြီးကတော်တော်ချမ်းသာတယ်ဆို။ तू ကဘာလုပ်ငန်းနေရှိလို့အဲ့လောက်တောင်ချမ်းသာတာလဲကွာ။ तू ဘလောက်ချမ်းသာလဲ။ तू ဘာလုပ်ငန်းနေလှုပ်လဲဆိုတော့ငါစိတ်ဝင်စားဖို့ရအောင်။ငါတိလည်းမသိဘူး။တိလည်းမသိချင်ဘူး။ငါတိတာတခုပဲရှိတယ်။အဲ့ဒါဘာလဲဆိုတော့မမထောင်ငါတကယ်ချစ်တာ။နာဘူရောကွာအချစ်အဓိကဝါရသမိုင်းဖြစ်နေတာပဲ
Kau nak letak mana? Mereka ada yang ajar, gak ada nama tiu so. Mereka tu doa aku kau ni ya. Tapi thali baru mah. Baik biar mereka mana pun jadu sih. Tapi mai jauh jauh pi tau mai so. Kami tu kau ni baru. Kau kau jujur sih. Mama, cina baru alor ini buat bini ya. Ah, mama, apa sih cina? Mama cina buat bini ada ini, ada yang sih dia. Mama ni, mama untuk tanya ni, untuk tanya si si ni, semua caca ni, ni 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 aja nak. Eh, oh, mama mama buat bini aku, pada kau mami aku, no? Eh, ini ni udah kaca ni, mama ini sombi aku, hobi lah. Ya, mama, oh my. Ngai walau jua dah lewa, tak mahu apa dah lewa ini. Mereka lewa mati bah lewa. Eh lihat lalu, ngan lewa lah jua dia. Ya, ngan dia ini cakap, mereka mau pilih siapa? Ya, pilih orang macam siapa? Mak ngan aku sejuk tu mereka mau pilih dah lewa ini. Ya, jangan cuka, cuka. Ah, ya, malu bana gua, mereka lewa, lalu malu bana gua. Betul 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 gua, ni kau sih tua lah gua. Mereka sejuk nama siapa dia? Sejuk nama siapa orang mahu puli gua? Ini ya, ada dia gua. Ngau nama lo tau muda, mana gua, mana biasa orang jual dalam kau mau gua, ya mana lo sekarang mana biasa gua, mana ngan aku ni gua ni gua, biasa ini tu ada mana gua lo kau na, ada lo lo gua, oh aku ngau gua lain, ngau mana mahu bo, hodam, mana mahu bo gua, mama dia itu ini mau biasa lo ngau mana hara gua, tu dah dia lo ngau kau ini terdom mami, biasa mahu biasa ini ngau mahu cium, mahu cium lembih mahu ne bo gua, asal dia ngau beli ni, ya, kami ngau biasa. Mereka memang itu wujud lembaga. Dalam lulusin le, ngah sah wujud yang apa? Yang melulu ya. Yang melulu jenah dia ngah pilih lembaga, no? Ah, di ni lili dia mana China lembaga. Ngah tu je di ni China mah. Eh, oh, di lulu ni mula, di lulu ini itu lembaga itu lembaga. Yang ngah tua lembaga, oh, mesti lembaga show tau, no? Tapi lulu lembaga muntuh ni, betul lah. Jauh lah nak doa bawa. Kalau kita ni doa orang bawa, mungkin mata sih yang mampu. Kami ego guru saya orang ya. Iba bawa. Kalau mungkin biasa sih bawa. Ngapu dah lah lor. Orang sama mungkin phone lah suruh ngapu yang kalah ide. Mungkin mama izia phone pilih bawa. Tuang ngapu biasa kalah ide.
Main tu tu malah bahannya lor. Tu main orang laju main, main emak isi song. Hey, mama dah fungsi dah hulu lah gua. Hulu deh. Main emak isi song ni, ngah biarkan ni. Tu nak ngan sih jenah tak mahu gua. Lu pilih sih jenah jang doa. Main ya lewa. Ada orang ngalai peti. Tu biarkan dah, main ngah biar biar lah ya. Main dua atau lima gua. Tu main orang laju main lu biar dah. Mereka bawa isi song ni leh, bagi mana perlu. Ya, ini mama yang lajur lusi, ini kan yang tidak toker ni. Iba wa, Mia. Boleh. Hea hea hea, macam ni bosan ni, pion apa nak gua, perlu pihda. Aku bawa gua, aku tuan ni cari malai ya, ngaji tu ni bosan, kita ye lihat apa sulu, macam ni bosan pion dah gua. Tapi. ตัวยาเสพติดเนาะนี่ก็ชื่อนามาซานาเซนเนลี่รามิชิชื่อนั้นสมัยมันตียารามิชิอยู่แล้วมาช่วยจับมาตัวดูยาบ่ตัวภาษากาตาอารมณ์มันเปลี่ยนไปไหมตัวเอ็กซ์เซ็ตเทมาอารมณ์มันขยันทำมันสอดตีจังนะที่นี่มึงมาถามมาทุกสิ่งสักการ์ดเปลี่ยนไปไหมล่ะอะไร มาในรัฐแค่นี้มามามาเสียกันที่สกายจ้าเจนี่เหรอมาถ่ายเนี่ยเจนเจนน่ะป่ะเจนน่ะป่ะอีกอ่ะเจนว่าเลยไอ้สกาวจ้าเจนี่อ่ะเปล่าเจนว่ามามาถ่ายเย็นชิลูมามาถ่ายคนนั้นกูเจนว่าไม่เข็ดพี่รอเจนว่าเนี่ยเล่นมาทุกจานเลยอดูรูนี่จ้าเลยเสียสักแค่จ้าเลย กูเชื่อดีว่ามาถ้าเจ้าหนูเชื่อในเรื่องแม่สิว่าพอดีข้าน้ากูเป็นเสียแม่ว่าตัวแม่พี่ๆโม่ว่าตัวแม่พี่ๆเชื่อไม่จริงหรอกที่ก้าอะกูเลือกชิปปองเต้นี่ดูเชื่อเนี่ยมาบ้านสกายเปล่าเนี่ยอะกูรู้ใช่ไหมเจ้าหนูเชื่อจริงสกาวเปล่าเต้นหรอเจ้าหนูเปล่าอะไร จะนว่าไม่ว่าตรงไม่ว่าตรงเองจีพ่อเบี้ยวนี่เอาเดี๋ยวมาจะนำมือว่าตรงเปล่ามาเท่ามันเน่าแน่นอนดีเจียสาเสียเน่าเสียมาฮับบุมาเท่ายินดอมมาเลือกสามันเองจะนำมาเท่าเน่าเนี่ยมาฮับบุเปล่า จะนอนตะเกียดีเปล่าหรอปะจะนอนจะนอนมัวตัวมามามาเท่าจะนอนไม่มีจริงเช็คเหตุว่าหรอปะพี่อะไรเจ้าจะนอนอกูจะนอนเล่ซาบีโร่มามาเท่าชี้เจสิวจะนอนลาเกิดหรอปะนี่ลุยออกมา นี่ยังไม่ใหญ่เลยวันนี้เราไม่เจ็บหูน่าจะทำเมียว่าต่อไม่เจ็บนะเนี่ยเราไม่เจ็บหูต่อไปไม่ตายเลยไม่ไหวยังเบาเลยตอนมามาเท่าเจ็บฉันชิลูตอนเจ็บไม่เจ็บเจ็บแค่ไหนบ้างตอนเจ้าอกูเมียว่าต้องเท่ามามาเท่าเจ้าไม่ให้ปวดเช่นไหนบ้างเลยตอนเจ้าเกลียวเราไม่เจ็บนะ นี่เราก็เลยกันเจ้าลูกเดียวเจ้าดำงามขนาดนั้นนี่หายยังเบาเลย เจ้าหน้าอะไรหรอเบาบ้าง
မမထားကိုကျွန်တော်အရန်ချစ်လို့ပိုင်ဆိုင်ချင်လို့ကျွန်တော်အခုလိုသိမ့်ပိုက်ခဲ့တာမမထားကိုရန်ချစ်တာဗျာမမထားကျွန်တော်မချစ်နဲ့ဘူးဆိုရင်ကြက်တဲ့အဖြစ်ပေးပါလေငါတော့မချစ်နဲ့ဟဲရုပ်မနေလူစိတ်မရှိဘူးကိုကိုတည်းလက်ထမမိမတယောက်ဒီမလို့你看我娘的包呢这种二路的我表白啊七千度的四千度没塞呢这种我这种难就给他别哎呀来妈妈他这种嫌弃了嫌面露露这种我给你留开了不要那么加紧你娘的那个快把你妈妈他这种娘的包给他们后补呀这种当妈妈ကျွန်တော်ခွင့်လို့ပါဗျာမမထားကျွန်တော်တကယ်ချစ်တယ်ဆိုတာတော့မမသာယုံကြည်ပေးပါမယုံနင်ကငါမယုံဘူးနင်ကလူယုံမှာနင်ကလူလိမ်လူညာနင်ကငါအယံမောင်းနေအင်းလောကမှာညံ့တဲ့ခံရသမဲပဲတဲ့ဒီကိစ္စမှာငါညံ့လို့ငါအရှုံးပေးလိုက်ရတယ်လို့ငါသဘောထားတယ်哎呀我也够得够啊这个没看来了哎呀你们没买它走吧我看你走吧你走吧大奶我跟你妈妈谈的啊不如对个家了မောကတဝင်တော်လို့မေးရမဟုတ်ဘူးနော်ဟိုကိုကိုကကိုကိုမမမထားဆိုချစ်သူတယောက်ရှိခဲ့ဘူးပဲပြောလို့မောကစိတ်ဝင်စားလို့မေးကြည့်ရမောမမေးလဲမောမဖုံးကွယ်ထားခြင်းလို့ကိုပြောပြဖို့စဉ်းစားထားပြီးတာပါပြီးတော့မောမသိသေးတဲ့ကိုရဲ့တခြားအကြောင်းအရာတွေကိုလည်းကိုဖုံးကွယ်မထားခြင်းမောနားလဲပါလေအမထားပိုင်းနဲ့စက်ယုံတစ်ခုမိလောင်ပြီးပြက်စီသွားတဲ့အခါမှာအဲ့ဒီစက်ယုံတော့ကိုအာမခံရောက်ကြေးရဖို့အတွက်ကိုကလိုက်ပြီးတော့လှုပ်ဆောင်ပေးနေရင်လည်းအမထားနဲ့ကိုနဲ့ရင်းနှီးခွင့်ရခဲ့တာအဲ့လိုရင်းနှီးလာတဲ့အခါမှာသူ့ရဲ့ personal ဘိုင်းတွေကိုပို့ပြီးသိလာတယ်အဲ့တော့သူ့ကိုကိုပို့ပြီးတော့လေးစားလာမိတယ်အဲ့ဒါနဲ့အတူတူသူ့ကိုသူကိုချစ်မိသွားတာပေါ့ဒါပေမဲ့သူနဲ့ကိုနေကအသက်ရွယ်ကလည်းကွာတယ်ပြီးတော့ဘဝပြီးအခြေအနေကလည်းကွာခြားတယ်ဆိုတော့သူနဲ့ကိုယဉ်နီးခွင့်ရပြီးတော့တစ်နှစ်လောက်ကြာတော့မှပဲသူ့ကိုချစ်တယ်ဆိုတဲ့အကြောင်းကိုဖွင့်ပြောဖြစ်တယ်မမထားသူ့မိဘတွေဆုံးပြီးသွားတဲ့ရမိန်းကလေးတံမဲနဲ့သူမိဘတွေရဲ့လက်ငုတ်လက်ရင်ဖြစ်တဲ့စီးပွားရေးလုပ်ငန်းကိုသူတယောက်တည်းပဲဦးဆောင်ပြီးလုပ်ကံခဲ့ရလေ။အဲ့လိုဆိုတော့တုံတောင်ယောက်ျားတွေကိုသူကတိတ်ပြီးတော့အထင်မကြီးဘူးပေါ့။ဒါပေမဲ့ကိုနဲ့တွေ့တဲ့အချိန်မှာစီးပွားရေးကတက်တက်နှလုံးသားရေးကတက်တက်ဆိုတော့သူခွဲခြားပြီးတော့သိမြင်လာတယ်လို့ကိုသူဝန်ခံခဲ့ကိုယ်ခါနဲ့ပဲကိုကိုနဲ့မမထားတို့ချစ်သူတွေဖြစ်သွားကြရဲ့ဆိုတာတော့ဟုတ်တယ်ကိုရိုနီယာတယောက်နဲ့တယောက်နားလည်ပူတယ်နဲ့ဘဝတစ်ခုကိုထူထောင်ကြမယ်လို့ဆုံးဖြတ်ခဲ့ကြတယ်ဒါမဲ့အဲ့ဒီအိမ်မက်တွေအဲ့ဒီစိတ်ကူတွေအကုန်လုံးပြတ်စီးသွားခဲ့ရတယ်ကိုကိုရဲ့အဲ့လိုနှာချင်းစရာတွေထပ်ပြီးပြောမနေပါနဲ့တော့အခုချိန်မှာကိုကိုဘယ်မှာမွန်းရှိနေပြီလဲကိုကိုရင်ဗားတွေပဲဖြစ်ခဲ့ဖြစ်ခဲ့မို့ချစ်တယ်ဆိုရင်မွန်းချင်တယ်မွေးဘဝလေကိုဘဝမှာကိုရဲ့အတက်ထက်ကိုပို့ပြီးချေရတယ်
뭐 미면 누르면 내 고아치 다 봐봐 ก็คงไม่มาอีมาเรียกไปยิ้มสามาทุกทีไม่มาทำเพื่อแต่มามาปู่พี่อารามก็เช่นสามีก็กลัวก็ลองชิชินินเนี่ยพี่อาร์ทาร์โลมามาก็มาเองที่อารามปู่พี่อารามเชื่อใจมวยมีบารีอาสู้อาวุธได้ยิ่งใหญ่ตัวมโนมาตัวเดิมอาจีจงสโลเพื่อพี่อาร์เนี่ย กูนี่มาลูกวินูปีอ๋อมีตาตุ้ดาวุ่นแต่ไม่ได้ทันสาวเนี่ยจันว่ามึงยังพอหรือซานาลูกูรู้มีจันนรนี่เอาเล็ดด้วยไหมหรือส่งเพื่ออะไรได้เลยไม่รู้เนี่ยสาวกระเจี๊ยดีไหมเราอีกไกลเลยสิจ้าเรามีอาการนี่มาเวลาพี่เนี่ยเราลงนี่ไม่สวยกูว่าดูเธอบุคนละสิมามไอ้เราสงสารบุหรี่ กูได้ทำให้ปีนี้เอาที่เดียวอย่างต้องชาร์จบุหรี่เลยมาเลยเปล่าหลอกอะไรมาจีบว่าจีนก็ไม่ใช่เปล่าแต่แม่คู่เคจีมาเอารูมิโอพี่พูดสิว่าปีนี้จะคู่เที่ยวเต้นในยุโรปเนี่ยพี่มาว่าพี่ไหนกันเนี่ยยินดีอะไรตัวเดียวไม่รู้มาจีบว่าฉันตาจีนเนี่ยใช่สิ่งเดียวสุด มาเช่นตาจีเนตูสระที่เอามาพิชิตดีสาวมามาทากรุ๊ปพับมุสโกราพับวิวายจะเอาพัดจีนะเมื่อไหร่มาลีมูดีสาวเนี่ยเอาตัวพัดจามามาทายเนี่ยมา เมนูมันรู้ว่าสิ่งที่พี่เอามาบอกกับสามีสิ่งนี้เมนูมาจีบว่าฉันต้องรู้ว่านี่แหละมีสิ่งเอเยนี่รู้นี่เลยสุดละมันมาทำติดลูกเมนูยังอีน่าอุมาเอเยนี่รู้ไหนอ่ะมันมาทำเมนูติดจะทำแล้วเพื่อเบียร์สิตัวมีอะไรก็ไปเรื่องมือมีอยู่เช่นบุษย์ส่วนเลยสั่นไหนเนี่ยต้องนี่จะเปลี่ยนสับปะแล้วล่าสุดเราเล็กแค่ไหนเจเน่เมนูมันรู้ยังเพราะว่าตายาพี่เอามือเราไม่เจน่ะ มาทายสิ่งนั้นมาแต่ยังจะทำส่วนไหนเรื่องมือมั่วแล้วแค่หมดใจตัวเองยิ่งจะห้องเสียชามไม่หวยส่วนอ่ะหมดจะมีเทียนตัวมาแล้วแต่ยังจะทำไม่ยินดีเลยก็มันนี่แหละสารีรถทุเรานายมาเว้ยถ้าเป็นแม่ กูก็จะหาเงินเพียงแค่ตายานั่นสูรอมาลองจับไหมมามาทายแต่ก็ต้องจะช่างนี่สูร ยังไงลีบไปสิเดียร์เลยเราพี่ไปส่งวันเลยมั้งดิโกโร่แล้วพ่อเนี่ยติดต่อพี่ไหมสาบปุ๊บแต่พ่อเราจะมาส่งตัวเลยมาทายอัตุบ่าวคนไล่ปูจิเนี่ยไล่ปูจิไล่ปูจิไหนบอกกูไล่ปูอะไรมา มามาท่ากูโก้แน่โมโนยจีบว่าตัวใจยืดวันมวยจีทักบัญชีนั่นสินาชิเมลีมวยแล้วเทียมลาบิเมจีซูเชนุปยอยเลยมามาเอาทองมึงมาไล่พวกเป็นเมลีเนาะโอ้ไล่พวกเราไม่เต้นโดนนะดูเลยป้าพี่รู้เลยกูป่วยโอ้เนี่ยกูเนี่ยจะเทียดีแล้วมึงไอ้เราเนี่ยเด็กกะโอ้เนี่ยกูน่ะจะพูดเรื่องตัวลานิเมสุ ที่กาจามาสุลปิโอรามาพี่รอ
ကိုနဲ့အရင်ကချစ်သူဖြစ်ခဲ့ဘူးတဲ့အမျိုးသမီးတဲ့အာသူပါဘူး။ဘုန်းနဲ့တူတပ်ဖို့ပါ။ဟုတ်ပါရဲ့။အဲဆိုလဲကိုကိုပဲတပ်ဖို့လိုက်တော့နော်။မော်ဒီမှာပဲနေလဲတော့မယ်။ကိုကိုလိုလားလေဒီရဲ့အတွက်။ ပါလာလို့တာငါဘာလုပ်ရမှာလဲမင်းငါအင်းရှင်မင်းရန်ကုန်လာတယ်အဲ့တော့ငါအဲ့ဝပြူတော့ဟာမင်းဘိုးတွေမပြောနဲ့ငါမင်းစီကိုလာတာမဟုတ်မမထားအတူပေါ့ငါလာပို့တာဟဲ့ဟုတ်ပါလေငါဘာပြောနေလို့လဲငါမမထားရဲ့ယောက်ျားလေးပေါ့မင်းညီကိုချင်းလာရစ်နေစမ်း ငါဘာထဲတော့ဘယ်လိုမှမရှိတော့ဘူးလားဟဲ့ဟင်ဘာစားပြီးသွားရင်လဲဘာမှမစားသေးဘူးရ မခီးလဲပန်းလာတယ်ဆိုတော့ဖိုက်စာနေတော့ပေါ့တခုစားလိုက်ပြီကွာငါဟောက်တယ်မှာစားစရာမှားထားတယ်မှာမစားခြင်းတည်းပေါ့ဟုတ်ပြီလေအဲ့ဒါဆိုတော့အေးစီမှာစားမင်းကတခုမေးတာရှိရပါမင်းမမထားဆုံးသွားတော့ရဲအောင်ခံစားနေရလားမင်းတရားဝင်ရောက်ကြပဲငါတို့ကဘယ်မှာဝမ်းနေမှာ ငါတော့မိတ်ဆွေတယောက်ဆုံးရှုံးလိုက်ရလို့ဝမ်းနဲ့တလောက်ပဲရှိနေရအောင်မိတ်ဆွေတယောက်ဆုံးရှုံးရတဲ့တော့ပဲဟုတ်လားညမေအဲ့ဒီမိကုန်ဘာအထိပ္ပယ်နဲ့မေးရလဲဘာမှမပေါ့ပါငါဒီတိုင်းမေးတာပါအမထားစရာမင်းပတ်စံတိတ်တော်မရလိုက်တာရောဘာမနေဘူးလားမင်းအဲ့ဒါလည်းသိတယ်ဟဲ့ ကိုကြီးဒီဘာမှမစားသေးဘူးဆိုတော့ဗိုက်စာနေမှာပေါ့စားလိုက်ပါဟဲ့မင်းစိတ်နာရဲ့တိတ်ရှိနေတယ်ဆိုလို့ရှိရင်လည်းငါစားမှစားမယ်ပေါ့
ถ้าไม่เอาเยี่ยงยี่เราคุยด้วยนะสิเมื่อกูนี่เนี่ยไต่ขันโอ้นี่ไม่อยู่เลยหรอกงาไม่มาคุยหรอกงาอยากเต้นเนี่ยเวซูเลยไม่งาไปเลยเฮียไม่โดนอะไรหรอกไม่โดนอะไรหรอกเฮียมาพี่รู้ไหมมาท้าสิยาไม่ประสานเต้นจะทำมาชาลู อาเซ่ไม่กล้าพิจารณาไม่ต้องอาเซ่ดันนั่นไปได้เหรอแต่ไม่รู้กว่าเฮียไอ้ใจแข็งอ่ะเราหนีคนนี่ยากจังมีบ้านทากันเลยมวยเนี่ยกว่างาโตมาเจ้าไหนวะเฮียไม่มาเจนน่ะปูโซโลจีเฉยเวลาเนี่ยเลยเฮียเช่นนั้นไม่ต้องอะไรเฮียงาไม่เอาเซ่ดันนั่นไปได้เหรอแต่ไม่รู้กว่าไอ้ไม่ต้องอะไรวะเฮียต้องไม่เอาเซ่ดันนั่นไม่ได้เนี่ย มาถ่ายให้บัวเอาแค่สี่หมื่นลูกเพี้ยนหลายที่ครับมาถ่ายอะไรก็มาถ่ายไปใส่เงียบทะลุเบี้ยวไปเลยไหมจะนอนเจ้าบ่ดูสุรามาถ่ายดูต้องหาเจ้าหน่อยมาถ่ายคุณครับ มาตาฉันเอาพวกมึงเลยไม่เจอวะเนี่ยกูบาปีหลุดเลยไอ้กองบาหลุดเลยฉันเอาเปล่ากูหาไอ้หน่อยพับเปลี่ยนเนี่ยใช่ไอ้หน่อยพับเปลี่ยนไม่ใจไรเดี๋ยวไอ้กองบาจะเอาหลุดแล้ววะอะไรมาตา你好，昨天妈妈谈的时间，伢也去了，就那时间去的。妈妈谈，得劲的，都叫爸妈说啥不行，俺家屋里都要表现。听我这说，又买了个没货，妈妈谈。 都叫不，妈妈他就弄，这个阿娜娃那边，阿娜娃那边，阿娜娃那边，我妈他，俺娘妈他，是不是？俺老罗背后帮那边，俺这个只弄你爷们那边，比如，一个妈妈他有给的出来，这个只弄有给了妈妈好大边。 เฮ้ยสุรุษีมามาถ่ายลูไล่ใจสองพี่รอมามาถ่ายตัวสิฉันเอาท้าวิเต็นอะไรเนี่ยมามาถ่ายฉันเอาตะเกียบหน้าปูเลยพี่ฉันเอาหนีตัวกูฉันเอาตะเกียบแล้วตั้งมันมาเลยฉันเอาตั้งมันมาเลยพี่ใช่ไหมเจ้าเมย์มามาถ่ายว่าอีท้าวิแกสวย Thank you.
ဒီကောင်အခုချိန်လောက်ဆိုင်တော့ဒေးလောက်ပြီရတော့ရှင်းဖို့မောင်ဘူးပြောလိုက်ငါပြင်သွားမယ်လို့ကောက်အစင်းနဲ့လောက်တာဟိုမိုးရဲချုံနေခိုင်းတယ်ဆိုငုံတယ်ခိုင်းလိုက်အဲ့ဒါငါကိစ္စနော်နေလို့မဟုတ်ငါခိုင်းတယ်တော့လို့သွားစနေပြေကောင်းလားဒီကောင်ရုတ်တရက်တည်သွားတာသူယူตายอยู่တော့မဖြစ်နိုင်ခပါလို့ရကောင်းမလဲခပါလို့ရကောင်းမလဲဒီကောင်လက်ချက်ဒီကောင်ကညီကိုအချင်းချင်းတော့လှုပ်ချက်တယ်ဒီကောင်ကဘာကြောင့်တက်ချင်တာလဲဘာကြောင့်ဒီကောင်ကတက်ချင်တာလဲ
没有困了吧？我没有把困了，漏进来的吧？我没有嫌弃吧？我，他们我不是一桌。 没事，不罗妈妈撇掉了。我没有哭了，俺们家先来打。我哭了吧？我没高阳伯母话，我笑巴死了。我没有主动表白。 没那么严，没跑过，掉过来，谁都没去过。我想，要不我们别的地方不是那么就跑马的，想。那怎么样？今天没有摘的哦。好个，想说今天没有摘的。是啊，叫我爷爷忙着嘛。 马布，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 马
ကိုဒီရတာကိုလေရတာတော့ဘာလုပ်ရအောင်လဲတောင်းတာမထားဆုံးတော့သူသခင်မလေးမရှိတော့ဘူးဆိုပြီးတော့ကိုလေးနဲ့ပဲလွမ်းပြေနေတာနဲ့တူပါပဲ။အရင်ကရန်ညိုးတွေသူမေ့သွားပြီနေမှာ။ရှင်းရှင်။ဟုတ်တယ်လေကိုလေးကလည်းမမလေးဆုံးပြရတဲ့ကိုလေးလည်းစိတ်တကယ်အောင်ချောက်ချားဖြစ်ပြီးတော့အတိတ်ကိုမေ့နေပြီနဲ့တူတယ်။
ทำไมไม่เอาเลยจีนงว่ากูเลี้ยงแจ็คกี้อยู่ข้างทางไปไปปีใช่ยัยเนี่ยแจ็คกี้อะไรกูเลี้ยงมีนายมาห้องห้องคุณอะไรตัวมาห้องเดียวได้ไหม กูเลี้ยงจริงๆว่าไอ้ลูกเสือดีกว่าเต่าเปล่าฉันเลยพายมุ่งมาเลยสิบปีแล้วเปล่าเต่าพี่ทำไมฉันเลยบอกยี่คนเราช่วยกูมุ้ยสิ่งมาคงจะเป็นทุกข์รบเยาว์เลยไม่เลยกูมุ้ยกูมี ดีแล้วอ่ะไม่ว่าตัวเราก็เข้าไปเข้าไปเลยแต่ฉันว่าอ่ะหมอกูฉันว่าบรูมีอาจารย์จะไปเอาซูมิวตาเจนิโอฉันว่ามาซูมิวตาเจนไม่ใช่ป่าวฉันว่ารู้มาที่นี่คนเดียวไปสิได้ป่ะเข้าไปไหมมันนั่นลิมาชีเดตุกงนี่ก็ฉันว่าจังจ้าทับไปก็ไปโอเค ดีแล้วโอ้ยกระไรปู่กูเงี้ยยังจะดูปู่ด้วยเขามีสิ่งยังไงโอเคป่ะจะเอาสิ่งอะไรไปดีก็จะเอาสิ่งที่มาไหมกูมุ่งเล็งไปมันนี่ส่วนเองจะมีน่าเลยป่ะนั่นเขาจะเอาไปอะไรมีสิ่งที่ว่าเอาคนเราปากว่าแต่แค่เราที่เอพี่เจ้าด้วยอ่ะตู้เราเราพี่ตัวเราป่ะไงเราจะพันดีมุดคู่มาป่าวสุรา ไอ้เราไม่ได้เชื่อกูกูอยากเอากูมาหอบเอากูอ่ะไม่อยากกูกูดีมาวะกูกูไม่ได้ดีมาวะกูรู้เนี่ยว่าเชื่อสิแต่นี่นี่จะเปลี่ยนใจเนาะกูรู้เพียงส่วนออกมาบ้างไหม
ကျွန်တော်ဒီလုပ်ငန်းအခြေအနေကိုကျွန်တော်ပြောပြပါမယ်။ဟောဒီလုပ်ငန်းမမတ်လေးရဲ့အလှကုန်လုပ်ငန်းတစ်ခုပါပဲ။ပြီးခဲ့တာကမန်းလေးမုံလာပြည်ဦးမြင်လာရှုံးမှုဆက်မှာ promotion ပွဲတွေအောင်လို့ကျွန်တော်ပြုလုပ်နေတာ။ဒီလထဲမှာလည်းရန်ကုန်မှာပွဲကြီးတစ်ခုကိုစီစဉ်ထားပါတယ်။နေကူလည်းအားလုံးဖိတ်ဖို့စီစဉ်ထားပါတယ်။ကောင်းပါလား။ဒီ TV ကြောင့်ကျွန်တော်ဘာမှမစီစဉ်ရဘူး။ TV ကြောင့်တော့ကျွန်တော်အပ်ထားပါတယ်။ဒါတားသူစုံလို့ရင်းနေပါတယ်။အဲ့ဒါနောက်ပဲကျွန်တော်လာပေးပါတယ်။အကြံကူကောင်းကောင်းဖတ်ကြည့်ပါဦးတော့ကြည့်ပါမယ်။ဟုတ်။ဟုတ်ကဲ့ရှင်။ကိုမိုးဝတ်တောင်ရှိလားမသိဘူး။ဟုတ်ကဲ့ကိုမိုးဝတ်တောင်အလုပ်ပင်ပန်းလို့နားနေပါလေခင်ဗျ။အခုပြောတာဘလို့ပါလဲ။ဟော။ကျမကသူ့ရဲ့လုပ်ဖို့ကိုင်းမဲ့တန်ငယ်ချင်းမရှင်။မော်လမြိုင်ကခိုင်ခိုင်လို့ပြောရင်သူသိပါရဲ့။ဟုတ်ကဲ့ကိုမိုးနိုးလိုက်ရင်ကျွန်တော်ပြောပြလိုက်ပါမယ်။ချားပါများမှားစရာရှိသည်လေ။အော်ထရီထူးတော့မရှိပါဘူး။ကိုမိုးရဲ့အကိုကိုမင်းဝတ်တောင်ကဒေါ်ထိတ်ထားခင်အတူပါအောင်လိုက်ပို့ရင်းနဲ့ရန်ကုန်မှာရုတ်တရက်ဆုံးသွားတဲ့ကြားလို့ဟာကျမလည်းဝမ်းနဲ့ကြောင့်မင်းနဲ့ဘလုံမြန်းဖြစ်တာလေလို့ဟုတ်ကဲ့ကျွန်တော်လည်းချက်ချင်းမသိရပါဘူးရဲတွေရောက်လာပြီးအကြောင်းကြားမှာဟိုတယ်ကိုလိုက်ဝမ်းမှာသူဆုံးတာသိရပါတယ်ဟူရင်းဆရာဝန်ကြီးကပြောတော့သူ့မှာနှလုံးရောဂါအခမ်းရှိလို့စိတ်လုံဆရာဆရာကြုံပြီးရုတ်တရက်နှလုံးရသွားတယ်လို့ပြောပါတယ်ဟုတ်ကဲ့ပါရှင်အခုလိုတီးခွင့်ရရတဲ့ကျေးဇူးတင်ပါတယ်ကိုမုံလည်းပြောပေးပါအောင်နော်ကျမဖုန်းဆက်တယ်လို့ကျမရန်ကုန်ရောက်လို့ရှင်လည်းလာလဲပါမယ်လို့ပြောပေးပါအောင်နော်ဟုတ်ကဲ့ဗျာစိတ်ချပါကျွန်တော်ပြောလိုက်ပါမယ်ဟုတ်ကဲ့အခုလိုပြောကြပြီးရတဲ့ကျေးဇူးတင်ပါတယ်နော်ဘောပါဂျက်ကီကိုအစားကျွေးပြီးသွားပြီလားရှင်ဟောဂျက်ကီကိုအစားကျွေးပြီးသွားပြီလားလို့ဟုတ်ကဲ့ကျွေးပြီးပါစေ။ကျမနာမည်ဘောဟုတ်ပြီ။အော် sorry sorry ။အော်မြတ်ကျုပ်တော်လုံးဆက်ရှက်သွားလို့ပါနော်ကိုကျွန်တော်တို့ကလည်းစောင့်ရအောင်ကြံပေးစိတ်ကြီးရောက်ကြပြီးစောက်ကြီးရမြန်ဖြစ်နေလို့လာတယ်နော်ဟုတ်တယ်ဘယ်တော့မှမစိတ်လေးမတောက်တဲ့ဆရာကြီးအခုစိတ်လေးတောက်တာတအိမ်လုံးကိုထောင်းထောင်းကိုထားတော့ပြီးလို့ရှိသေးတယ်ဒီလားဆရာကပဲဒီစိတ်ပြောင်းသွားတာမသိဘူးဒါမှမဟုတ်ချက်ကြီးကလည်းစိတ်ပြောင်းသွားတာမသိဘူးဆရာအောင်ဘလူးပလင်းနေအဲ့ဒါကတော့သူ့တခင်မမရှိတော့လို့တခင်လေးကိုဖော်ရှာတာနေမှာပေါ့ဟုတ်ပါပါလေမွေအဲ့ဒီရောက်နေခိုင်ခိုင်နေဖြတ်လိုက်ရအောင်။ဟောပြဖြတ်လိုက်ပါ။ဘုမတော်ဒီကောင်းမှာ။ဟုတ်တယ်ကောင်းပါ။ဟိုဒီလားခင်ဆုံးတော့တည်ရတဲ့အတွက်ကျမစိတ်မကောင်းပါဘူး။ကျမလည်းခီးလွန်နေလို့အခုမှတည်ရတာပါ။အာဒီဘာမေးလိုက်မပို့ပေးနိုင်တဲ့အတွက်ကျမခွင့်လို့ပါနော်ရပါတယ်ဗျာကိစ္စမရှိပါဘူးကုမိုးရကိုလည်းရန်ကုန်လာရင်းနဲ့ရုတ်တရက်ဆုံးသွားရဆုံးဟုတ်တယ်ဗျာအဲ့ဒါကုမိုးရအမားကြီးကိုဆိုတာဟုတ်တယ်သူ့နာမည်ကမင်းဝတ်တုံးနဲ့မမထားရဲ့အတုဘောကိုလိုက်ပို့ရင်းနဲ့နှလုံးရောဂါနဲ့ဆုံးသွားတာလေဟုတ်လားကျမစိတ်မကောင်းလိုက်တာရှင်အော်ကမ္မခိုင်းနာရဲ့ကိစ္စရဲ့အကုန်လုံးအမြင်ဝါပြီအဲ့လာပြောပြပြစ်စီရန်ကုန်ရောက်နေအကမ္မလိုက်ကြည့်ပြောင်းလေအော်လိုက်ကြည့်မှာပါဗျာလိုက်ကြည့်
mau. Belum pernah ni ada. Ini mau ni. Mereka tak mian aku semua orang solo. Saya juga yang cakap pernah ni mau. Hau deh ya. Jangan aku dulu. Saya ni luna macam apa pernah ni. Bawa malai ni. Tak kahma alam yo jombu solo. Belum pernah ni mau, mesti belum pernah ni. Jangan lagi malai. Tua jalan. Aku cuma biar saja, nak? Kau mah. Bawa tong di mai mana? Di luar lengan lengan jatuh mai. Atau we ni lompat. Turu baru lalu dia surat tiang, kerjanya lagi dah kau mai. Malai puru ni lai, aku semai tua lima. ไปสิยาวสุดมาพี่สิมามีอะไรฟูฉันจะโดนหันสองกล้องหน้าไว้เนาะฉันจะมาเย็นชิวๆแล้วก็ไม่มาตัวนี่ไปเช่าเกี่ยวเนี่ยอาไม่ว่าตัวมึงอาไม่ว่าตัวเอาละฉันก็ไม่เอาละฉันจะเก็บกล้องมือสั่นเนาะ เรื่องอะไรนะครับพี่ว่ามันฮะนี่ฟ้าลูกด่าเลยวะฮะไม่แม่งเลยพี่ฟ้าลูกด่าเลยฉันกูโม้ส่วนฉันมาเนี่ยกูโม้เนี่ยที่มาดีรู้ไว้นี่นี่จ้าฉันน่ากูโม้ส่วนฉันมาไหนน่ะพัดอะไรอ่ะอ๋อนี่ฉันน่ากูโม้ส่วน ฉันมาดูแลสาวเชียงตี้ยังฉันมาเนี่ยไม่รู้ตีมาหน้าทางฉันมาเนี่ยไม่ใครหนุ่ยอู้ใครหนุ่ยอู้เข้าใจกูมัวจะมาหนุ่ยมาลูกเขาแล้วฉันมาเนี่ยเชื่อตัวเอง ที่ไอ้มาสุโรชัยฉันมาดูแลเมียดูแลนี่จ้ะอ๋องั้นมูพ่อเปลี่ยนนี่เลยสุราดูไอ้มาเนี่ยฉันรู้เนี่ยกะ
တယောက်သေးလို့ထင်ရလားတော်တော်ရုပ်ချင်းဆန်လာပဲနော်အားကြောင့်ရှင်ကတေးဥဆောင်ကောင်းခဲ့တာ哦ဒါမဲ့ညီမတော့လိန်လို့မရရှင်ကုံမဟုတ်လားမဟုတ်လားတေးကြတော့ကျမဒီနေ့အောင်ခေါ်လာခဲ့ရလေကုံမကကျမကိုဘာမှခိုင်းတာမရှိမင်းတော်တော်လဲတဲ့မိမပဲကွာကျမလဲတယ်ဟဟာထားလိုက်ပါတော့လေကျမလဲတယ်ဆိုရင်ကိုမိုးပြန်ဟန်ဆောင်နေတဲ့ရှင်ရအောင်သူ့တော်ကောင်းကြီးပေါ့ဟုတ်လားကိုမိုးရှင်တက်လိုက်တာမလားငါတက်လာမဟုတ်ဘူးငမိုးမှာငကိုရဲ့နရောယောဂါခံရှိအဲ့ဒါလည်းသူသိသွားတယ်ငါညူငါမတက်ဘူးထားလိုက်ပါတော့လေကုမိုးမရှိဘူးဆိုတော့ကုမိုးနေရာမှာရှင်တက်လုံးအစားဝင်တော့မှာပေါ့အဲ့လိုမျိုးလားအလေးကုမိုးမမရှိရကုမိုးနေရာမှာတက်လုံးအစားဝင်တော့ပိုကောင်းတော့ပေါ့နော်ဘာဖြစ်လို့လဲကမမရှိရအောင်ဆိုညီမမချစ်သူမရှိရအောင်လေညီမချစ်သူမရှိဘူးလည်းမနေတတ်ဘူးအဲ့တော့ကမနေရမှာအစားဝင်လာရှင့်တယ်ချစ်လိုက်တော့မနော်ဟာမင်းရဲ့ချစ်သူငမိုးမဟုတ်ဘူးဟာကမဟုတ်မဟုတ်စိတ်ဝင်စားပါဘူးရှင်ကကမနေရမှာတက်လောမဆောင်ချင်ပါနဲ့အဲ့တော့ပေးယူတဘောနဲ့ရောနှုတ်ပိတ်တဲ့အနေနဲ့ပါရှင်ရင်းမအောင်လက်ထမ်းမမေကိုလက်မထမ်းနဲ့ရှင်းတယ်နေပါအောင်ညီမပြောရလေစောင့်နာထမ်းပါထိထားခင်ကိုမိမနဲ့ကိုမိုးနဲ့ပေါင်းပြီးအောင်ကြံစီခင်ပါမင်းဘာပြောလဲ။ဟမ်။ဟုတ်တယ်။ဒေါ်ထိတ်ထားခင်ရဲ့ပိုင်ဆိုင်မှုတွေကိုသိမ့်ပိုက်ချင်လို့။ကုမိုးနဲ့နှွေးမနဲ့ဂျက်စီကတနင်္လာရီတွင်းမှာတက်တက်တတနဲ့တေးစေနိုင်တဲ့စိတ်ပလင်းတစ်လုံးကျမကိုယ်တိုင်ကုမိုးပေးခဲ့တာ။မင်းတော့မိုက်ဆိုင်ပါလားကွာ။ဟမ်။မင်းအဆောင်ရှုံပါလေမိန်းပါပဲ။ပါဆက်မှာ။ပို့ရပြောနေနေ။ရှင်နဲ့လူကောင်းသူကောင်းတရားမဟုတ်ပါဘူး။ရှင်လက်ဒေါက်တာခင်ရဲ့စီးစိမ်နေစွန့်လုံရဲလို့လားရှင်မစွန့်လုံနိုင်ပါဘူးရှောင်းမယ်လမ်းလေးကဖြောင်းဖြောင်းဖြူဖြူလေးတော်လေးရှောင်းလိုက်အောင်မယ်ရှင်မလို့မိုက်ချင်နေရရှင်ကကုံမင်းဝတ်တုံးဆိုတာကျမစီမာပဲတင်ထားတယ်ကျမတို့ဘုံမောင်ပြောနော်နိုင်ပါပါတယ်ဘာလို့မိုက်ချင်နေရเอาเปลี่ยนช้ายังเอาเปลี่ยนจนได้ป่าวพี่ไม่จริงดิแต่ถ้าพี่รู้ชั่งแล้วมันหมดชั่งมั้ยเนาะเมียงาบารู้ละแท้มาดิอืมกูเมียแหละกูสงสัยมันมากูเมียเนี่ยยังปืนเล่นจ่ายชุดถูกขึ้นได้มั้ยลูกမင်းစိတ်ကူရမင်းကြီးချင်းစမ်းပါလေ
Mẹ ngạc đã khúc vô mẹ. Mẹ ấy sẽ khao. Để trả lá đó. Mẹ ngạc. Tính đã thông bê mẹ. Mẹ đi ở tay ngoài anh này bị rõ. Vì dùng thoát tỏa bê bà. Bà. Tính đã thông khổ. Tính đã thông rồi. Thì khi chứ mà bà mà lâu lâu mẹ ạ. Mẹ mà tính đã thông nè. No baby, nè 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 cô mới mất tao, xin mấy đó à bây giờ, xin bảo anh chăm anh thêm mà xí vậy sao? Mấy bảo, mà mấy đồ này mấy ông ngã khổ luôn, đây à đang chỉ việc với số ngã cái đó cái đó. Xin phiêu ấy nữa, chăm anh tất sang nhà ở trang trại cái mấy sao? Cô mua tập bìa, cô mua nhà mà sao người mình hai sao người kia lại bảo mà xin mà我叫，我把路叫嘛来吧。俺不，俺打打嘛好。屁蛮的，阿龙抱多来走路线来。没我东西把我偏多不？阿爹，先辛苦啦。怎么这空转呢？先辛苦嘞，孙。怎么老弟打的是也是偏的？ Cho nó gục biểu này là ai luôn à? Mà này vào bên kia. Thế cái đó cho nó mua tôm hộp bao. Mà mà thà sống nó là cái sao này bắt tay biểu. À phía mà ông bảo gì trên lô cho nó mua tôm này anh này hàng sau cái là bao nhiêu? Thôi khai nuôi vào. Bà mẹ biểu gì vậy? Sao mà cả bà mẹ thuê được biểu làm gì bao? Chứ mà ai chịu được? Cô mua tôm thì hàng sau cái là tủ vậy. Họ thua quên giá rồi chứ mà chỉ là bài. Chứ mà họ tự trang trọng xin mùa thì áo bì ra dưới dù mẹ xuống lại giá bài. Ok mày, tụi là đây cả. Cô mấy mà đâu? À cú lửa mà đang quên khẳng bì ra rồi ạ. Chí dùm nhạc đi mà. Đó thì đó cái nhạc lòng là cho nó bình phố bì đó. Tak kau kan masih sibuk awam eh? Jono tiga jenah lili, tiga jenah soal eh, jono lo kunjungi bawa awam lo. Okay, siapa lagi? Jono ini mah bersih mah ba, bermak tamam hubah. Elo kunjungi lo leka, jono cemui kau lo siapa? Okay, jono lo tahu kau ni bawa. Okay. Cina aku lo, di imasi ya lu, alon kola ya resua. Apa sih mantu ku? Cina aku kan cina bapa. Cina mama tak kembo, aku tu mahu bawa. Cina tu ye aku, mewah tu mahu. Di kisah lu. Jono tak sayang ye ya si tu le jono pun kampi tua wabi. Tapi lo jono ni mama thane ya. Letak bu tio jiwa thaja le cedu ni ba. Jono ni mama thah letak bu tua bu, siangku tua bu si sendau. Jono ni mua tu wa, jono leza biro. Mama tak sihat hati, tu tak gitu. Tujuh belas macam solusi no,
သူ့ကြောင့်ကျွန်တော်တို့ကလွဲခဲ့ရတယ်ပေါ့ဗျာကျွန်တော်နဲ့မမထားဝေးသွားပြီးရဲ့နောက်မှာကျွန်တော်ပန်းမြတ်မုံဆိုတဲ့ကောင်မလေးတယောက်နဲ့ချစ်သူဖြစ်ခဲ့ကျွန်တော်ရဲ့ချစ်သူနဲ့ကျွန်တော်လက်ထက်တဲ့အခါကြလို့ရှိရင်ကျွန်တော်တို့မင်္ဂလာလက်ဖွဲ့အနေနဲ့မမထားသိန်းတထောင်လက်ဖွဲ့မယ်လို့ကျွန်တော်တို့စာပို့ခဲ့အဲ့ဒီစာရောက်ပြီးတော့သိမကြခင်မှာပဲမမထားဆုံးသွားတယ်ပေါ့ဗျာပြီးတော့မမထားရဲ့အတုပါကိုကျွန်တော်လိုက်ပို့တယ်အဲ့ဒီလိုက်ပို့တဲ့ညမှာပဲကျွန်တော်ရဲ့ညီမိုးတုံးကကျွန်တော်ရှိတဲ့အိမ်ရောက်ကောင်းရပုံပေါ်အောင်ရှောက်ပါစေ။ကမေဆူလောင်းပေးပါ။ကိုမေ။မေ။ဘာမှမဖြစ်ဘူးလား။မေမတည်ဘူးလား။ဟုတ်တယ်။လောမတည်ဘူး။ဟေ့ငမိုးမင်းကတော့မိတ်ဆိုင်နဲ့ကုန်ပဲကွာဟမ်မင်းကလူသက်သမားဒီကိုဒီတော့ရှုံးမာလိုက်ကောမင်းလူသက်သမားဟောမင်းလူသက်သမားအာအာမို့ဖေမမို့ဟာဒီကောင်မနှလုံးရောက်တာရှိတာပဲဟာတို့ကောင်ပဲဟာဖေမမို့ဖေနမောနမောဟအရှင်ကြီးတော်ဘာရညိုးရန်စားမှမရှိပဲနဲ့ဒီတော့မောဘာကြောင့်လုံးချမ်းလဲဘာဖြစ်လို့လဲကျွန်တော်လဲသူနဲ့ကျွန်တော်နဲ့အမှားကြီးကိုဖြစ်နေတာတော့မှကျွန်တော်ရဲရဲဆက်ဆက်တက်ဖို့ကြံစီတယ်ဆိုတော့မမထားဆုံးသွားတာတွေးယူတာယူတော့မဖြစ်နိုင်ဘူးလို့ကျွန်တော်တွေးမိလာတယ်အဲ့ဒါကြောင့်အဖြစ်မှန်ပေါ်ဖို့အတွက်ကိုကျွန်တော်အခုလိုမျိုးဟန်ဆောင်လိုက်တာပါမမလေးဆုံးမညာဆရာမိုးက
မတိုင်စဘူးမမလေးကိုကော်ဖီဖြော်တိုက်တယ်ဆိုတော့အဲ့ဒါအစိတ်ခတ်တာပဲဖြစ်ရမယ်ဟုတ်မယ်ဟုတ်မယ်မမထားခန်းကိုရှင်းတော့လေမမထားခန်းကအမှိုက်ပုံးထဲမှာလေပလင်းဖြူလို့တလုံးကိုတွေ့တယ်တိတ်တော့မတင်ကားဘူးဒါမှကျမလည်းဘာမှမပြောရဲလို့လှုပ်လိုက်တယ်ပလင်းအဲ့ဒါစိတ်ပလင်းပဲဖြစ်ရမယ်ဟုတ်တယ်ဗျာအဲ့ဒီအစိတ်ပလင်းကိုယူပေးတဲ့သူကလေကျွန်တော်ရဲ့ညီနဲ့အိမ်တော်ကြီးဖောက်ပြန်တယ်။ညီမလို့ခေါ်တဲ့ခိုင်းတွေဦးပဲ။အခုလိုဒီအဖြစ်ဖြစ်တဲ့အားလုံးကျွန်တော်သိရတာလေ။သူကိုယ်တိုင်ပဲကျွန်တော်ဝန်ခံခဲ့တာဗျာ။အခုသူ့ကိုသူ့ရဲ့အဖြစ်အတွက်သက်ဆိုင်ရာသူ့အဖြစ်ပေးဖို့ဖန်သားပါပြီ။အဲ့တော့အဖြစ်မှန်နဲ့အားလုံးပေါ်ပေါက်သွားပြီဆိုလို့ရှိရင်ကျွန်တော်ရဲ့ဘဝမှာနေရာမှန်ဖြစ်တဲ့မန္တလေးကိုကျွန်တော်ပြန်တော့မယ်ဒီအကြောင်းကိုကျွန်တော်အခုလိုမျိုးအားလုံးကိုတည်အောင်ခေါ်ပြောတာပါဗျာဆရာပြန်တော့မယ်ဆိုတော့ဒီကလုပ်ငန်းလေးကိုဘယ်လိုအဥဆောင်ပါလဲဗျာဟုတ်ပါတယ်ဆရာကလည်းမပြန်မှနဲ့ညီရဲ့ပစ္စည်းကိုဆရာလည်းပိုင်တာပဲဟာတဲ့အိမ်လုံးကလည်းဆရာရဲ့စိတ်သဘောထားကိုသိနေတော့ဒီမှာပဲအခြေမပြတ်ဆက်နေဘသူမှလည်းကန့်ကွက်မှာမဟုတ်ပါဘူးဗျာဟုတ်ပါတယ်ဆရာရဲ့ဆရာမရှိတော့ရင်ဆရာကိုတောင်းနေတူရနေတယ်ဂျက်ကြီးကြီးလည်းနေတဲ့တော့မှမဟုတ်ဘူးဆရာရဲ့တိရစ္ဆာန်နေတောင်တန်ရောစင်တွေ့ရက်သေးတာကျမတို့လူတွေကဆရာနဲ့ပဲခွဲကျင်ပါမယ်ရှင်ကျွန်တော်လည်းဒီတဲ့အိမ်သားလုံးနဲ့မခွဲကျင်ပါဘူးဗျာဒါမှတသက်လုံးဟန်ဆောင်ပြီးနေသွားဖို့ဆိုတာဖြစ်မှာမဖြစ်နိုင်တာဗျာ။ကိုမိုးကအမှုမှန်ပေါ်မှာပြန်မှာမဟုတ်လား။ဒီမှာနေဖို့အချိန်ရှိပါသေးတယ်ဗျာ။ဖြည်းဖြည်းပေါ့။ကဲပါ။လုံးစားကြည့်ရစားလုံးစားတော့တော်ထိတ်ထားခင်အမွေဆက်ခံခွင့်တည်တန်းစာတို့ဖြစ်ပါ၍ကျမပိုင်ဆိုင်သမျှသောဘန်းတွင်စုဆောင်ထားသည့်ငွေကြေးတွင်းပစ္စည်းစိမ်းရွှေပဒမြကြောက်စိမ်းနီလာစသည့်လောဘယတနာပစ္စည်းများရွှေပြောင်းရင်မရနိုင်သည့်စိတ်ယုံစိုက်ပျိုးရေးချမ်းပစ္စည်းများတို့လောင်သောကိုယ်တော်ကျမ၏ခြံနှင့်တိုက်မော်တော်ကား၃စီးစသည့်အမွေပစ္စည်းများကိုကျမ၏ခင်မွန်ဦးမိုးဝတ်တော်စနစ်စခမနိုင်တုံညာနှစ်384နှစ်မန္တလေးမြို့လမ်း30 68 68ချအမှတ်20တွင်နေထိုင်သောဥမင်းဝတ်တော်စနစ်စခမနိုင်တုံညာနှစ်3848တို့အားအညီမြခွဲဝေပရန်အထက်တန်းရှိနေဥထုံးကိုရှိမောက်တွင်လက်မှတ်ရေးထိုးလွှဲပြောင်းပေးခဲ့ပါသည်ဒေါက်ထိတ်ထားခင် SWE001893မမလီယာခရံဘာသာဝင်ဆိုတော့ကိုမိုးဝတ်တုံနဲ့လက်မှတ်ရေးထိုးပြီးတဲ့နောက်နေမှာပဲဒီကရှင်းနေထံသွားပြီးတည်တန်းစာကိုလက်မှတ်ရေးထိုးပေးခဲ့တာပဲမမထာကျွန်တော်ကိုဘာကြောင့်သူ့ရဲ့အမွေတွေကိုလွှဲပေးခဲ့ရလဲကိုမင်းဝတ်တုံနဲ့ဒေါ်ထေသာခင်တို့ဟာလက်ထဘုတ်ထိရည်ရွယ်ထားတယ်ဆိုတာဒေါ်ထေသာခင်ကကျွန်တော်ကိုပြောခဲ့ပါတယ်ဒီသေးရန်စာကိုသူသေးဆုံးပြီးတလားမပြေခင်မှာခမရတို့ညီကိုနှစ်ယောက်ကိုအကြောင်းကြားဖို့ကျွန်တော်မှားကြခဲ့ပါတယ်။ကိုမိုးဝတ်တုံကသေဆုံးသွားပြီဆိုတော့သူရရှိမဲ့အမွေအားလုံးကိုမင်းဝတ်တုံပဲပိုင်ဆိုင်ခွင့်ရှိတယ်မို့လားရှင်နီ။ဟုတ်ပါတယ်ဗျာ။ကိုမိုးဝတ်တုံရဲ့အမွေအားလုံးကိုသူ့ညီကိုရင်းဖြစ်တဲ့ကိုမင်းဝတ်တုံကပဲပိုင်ဆိုင်ခွင့်ရှိပါတယ်။ဒါကြောင့်ဒီစာချုပ်မှာလက်ခံရကြည့်ကြအောင်လက်မှတ်ရေးထိုးပေးမယ်။ကျွန်တော်ရဲ့စူးစမ်းအထောက်အပံ့မပါဘဲနဲ့ဒီအမွေတွေကိုကျွန်တော်လက်ခံရမှာကျွန်တော်စိတ်ထဲမှာလိပ်ပြတ်မတန့်ဘူးဗျာ။ဟိုဘာလိပ်ပြတ်မတန့်စရာရှိလဲဆရာရဲ့ဆရာရဲ့စူးစမ်းအထောက်အပံ့ကြောင့်ဒီအမွေတွေကိုရတာမဟုတ်ပေမဲ့လည်းဆရာရဲ့ယူသားမှုကြောင့်ရတာဆိုတာဂုံယူလိုက်စမ်းပါဆရာရဲ့ဟုတ်ပါတယ်
ကိုမင်းမတို့ဒီမူဒီအားလုံးရတာကိုကျွန်တော်အတိုင်းမသိဝမ်းသာပါတယ်။ဒါမှလည်းမမတ်လေးရဲ့ရန်ကုန်မှာရှိမြလုပ်ငန်းအားလုံးကိုမင်းမတို့ပဲဥဆောင်နိုင်မှာမဟုတ်လား။ဆရာမြန်မြန်သာလက်မထိုးဘူးလေ။ဆရာအမူတွေရလို့မဆိုလို့ကျွန်တော်ကပျော်နေတာ။ဟုတ်ပါရဲ့ဆရာရဲ့ဒီမူရလည်းစမ်းစမ်းချချို့ရတာပဲ။မြန်မြန်လက်မထိုးပါဆရာ။ဝန်သားတရားမွေဆက်ခံတဲ့ကိစ္စပြီးပြီဆိုတော့ကျန်တဲ့ဝန်သားတရားစကားကိုကျွန်တော်ပြောပြပါမယ်ဒီလိုပါဒေါ်ထိတ်ခင်ရဲ့အလောင်းကိုကျွန်တော်တို့ဖော်ထုတ်စစ်ဆေးကြည့်လိုက်တဲ့အခါမှာဒေါ်ထိတ်ခင်ကအစိတ်ခတ်အသက်ခံရတယ်ဆိုတာကိုတွေ့ရှိရပါတယ်ဒါကြောင့်တရားခံခိုင်ຫນွေဥခຫນွေမကိုတရားဥတွေရအမှုဖွင့်အရေးယူထားတဲ့အကြောင်းကိုမင်းဝတ်တုံလာရောက်အကြောင်းကြားတာပါဒီကောဘာကိစ္စရှိလို့လဲရှင်မိုးနဲ့မခွင်းနဲ့ရှင်မရလာပြောနေရလဲရှင်ကမိုးဝတ်တော်မဟုတ်ဘူးလားမဟုတ်ပါဘူးကိုကမင်းဝတ်တော်ဟာမဖြစ်နိုင်ပါဘူးကိုမင်းကတေဝါကြီးပဲပြီးတော့သူ့ဟာသူ့ဘာကိုကျမကိုဝင်လိုက်ပို့ခဲ့တာတပတ်တခါသူ့အုပ်ကိုလည်းကျမပဲပန်းစီသွားပို့ပြင်နေကြအမှန်တကယ်တည်သွားတာဟာမင်းဝတ်တော်ဘူးဟုတ်တော့မောင်နားလေအောင်ကိုအတိုးချုပ်ပြောပြမယ်နော ကိုမိုးကနှလုံးယောဂအခန်းရှိလို့သူ့ယောဂနဲ့သူတည်သွားခဲ့တာပါဒီအကြောင်းမျိုးတွေရဲရရှိအားလုံးသိထားပြီပါဘုမထာသူမတည်ခင်ကလေးကတည်တန်းစာကြီးပြီးဆရာကိုအမွေတွေပေးခဲ့တာအမွေကြီးအားလုံးနဲ့ဒီအိမ်ကြီးကိုဆရာမင်းတို့တောင်းလာပိုင်ကောင်းလာနော်မမယုံကြည်နယ်လောက်အောင်ဖြစ်နေကိုကကိုမင်းဝတ်တုံးပါမောင်ရဲ့ချစ်သူကိုမင်းကိုမင်းဖြစ်ကြောင်းမောင်ကဘယ်လိုပြောမှာလဲမွေရောအောင်ဘာနဲ့တက်တည်ပြမှာလဲအဲ့ဒါဆိုရင်အပူနွေနွေအကြောင်းအရာတခုမမထားအတူပါကိုမွန်လိုက်ပို့မယ်လို့ပြောတော့မွန်ကမလိုက်တဲ့ုံနေခဲ့ဆိုပြီးကိုမင်းကပြောခဲ့လीပြီးတော့မမထားစီကဒိတ်တဆောင်လက်ဖွဲ့မယ်ဆိုတော့စာရောက်လာတော့ဘလို့လောက်ကြမလဲဆိုတော့နှစ်ယောက်ပြန်တော်မေးလိုက်ကြတယ်
။အဲ့ဒါကြောင့်ဝိုင်းလာကြ။ဟမ်။ကလေးရဘဝတိုင်းမှာဥပ္ပစေတာကံနဲ့ဝေးပါစေ။ကောင်းရမွန်ရဘုံဘဝမှာအင်းငင်းစွာပျော်မွေ့နိုင်ပါစေ။